မီးလောင်ကလေးရေနာဘုံဈေးကဆိုင်ငံတွေပြန်လဲဖွင့်လှစ်နိုင်အောင်အမြန်ဆုံးဆောင်ရွက်ပေးသွားမယ်လို့မန္တလေးတိုင်းဒေသကြီးခိတဝင်းကြီးချုပ်ကပြောကြားလိုက်ပါတယ်။နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်။ရေနာဘုံဈေးရဲ့အခြေအနေဟာအင်ဂျင်နီယာအဖွဲ့ပေါင်းစုံပါတဲ့အစာဦးထိခိုက်ပျက်စီးမှုနဲ့ခိုင်ခံမှုစစ်ဆေးရေးအဖွဲ့ရဲ့ပနာမတင်ပြချက်အရအားနည်းသွားတဲ့နေရာအချို့ကလွဲ့ရင်ကြန့်ခိုင်မှုကောင်းတဲ့အတွက်အစာဦးကိုဖြိုးချဖို့မလိုဘူးလို့သိရပါတယ်။စာအုပ်ကိုဖြိုချတာမဟုတ်ပေမဲ့ကွန်ကရစ်နဲ့တန်ချောင်းတွေရဲ့ကြန့်ခိုင်မှုအရွေသွေးတွေကိုတော့ဆက်လက်စစ်ဆေးသွားရမှာဖြစ်ပါတယ်။မီးလောင်ခဲ့တဲ့ရန်နာဘုံဈေးကဆိုင်ငန်းတွေကိုပြန်လည်ဖွင့်နိုင်အောင်အမြန်ဆုံးဆောင်ရွက်ပေးသွားမယ်လို့မန္တလေးတိုင်းဒေသကြီးခိတဝင်းကြီးချုပ်ကပြောပါတယ်။အဲ့ဒါကြီးစစ်ပြီးလို့ရှိရင်တော့ဒီအစာအုပ်ကြီးရဲ့ဘယ်နေရာမှာဟုတ်လားဘယ်လိုနီးစင်နဲ့ strengthening လုပ်ရမယ်ဆိုတဲ့အဖြေတွေထွက်လာမှာပါ။အဲ့တော့ဈေးသူဈေးသားများเนาะဟုတ်လားဘယ်ချိန်မှာဈေးပြန်ဖွင့်နိုင်မလဲ။အဲ့ဒါကတော့အမြန်ဆုံးဖွင့်နိုင်ဒီဈေးသူဈေးသားများအတွက်ကောင်းလေနော်ဒီစည်းကိုလာမိခူပြီးတော့နော်နေကြတဲ့နော်လူတွေလည်းအများကြီးရှိပါတယ်နော်လူသမားတွေရဲ့အစားအဲ့ဒီအတွက်ကိုနော်တို့အားချင်းလုပ်ပေးပါမယ်အခုဆိုရင်ဟာမီးလောင်မှုမရှိတဲ့အဲဒီဘက်ကအဆောက်အဦများကိုမနေ့ကလေးကတို့အီရိုက်ငွေရောက်စစ်ဆေးပြီးတော့အီရိုက်ရဲ့ပါစရတဲ့နဲ့ဆက်စမီလုပ်ပေးတာလေစတင်ပြီးတော့လုပ်နေပြီနော်အခုလည်းပဲဒီဘက်ကဈေးကိုလည်းအဲ့ဒီတိုင်းပါပဲနော်ဆောင်ရနေပါမယ်မီးလောင်ပျက်စီးခဲ့တဲ့ရနာပုံဈေးပထမတက် Skywalk ကပျက်စီးတွေကိုရှင်းလင်းတာတွေမလုပ်ရသေးပါဘူးရန်နာမောကကြောက်မြင်နေတာပစ္စည်းတွေမြင်ကြီးတဲ့ဆိုင်ငန်းတွေကရေစိုးပစ္စည်းတွေကိုတော့ဆိုင်ငန်းရှင်တွေတည်ယူလို့ရအောင်ဆောင်ရွက်ပေးထားတယ်လို့သိရပါဗျ။အဲ့တော့ကြီးရှင်းတာနေတာဒီဘာဖြစ်လို့အားချင်းမလုပ်တယ်လဲဆိုရင်တစ်ကတော့ဟလာဝင်ရောက်မဲ့သူတွေအနေရရှိမရှိဒါပြီးသွားပါတယ်။နော်ဒါပြီးသွားပြီ။နှစ်ကတော့ဘာလဲဆိုတော့တဲလွန်စားတွေပေါ့။နော်ဒီဘာကြောင့်လောင်းတယ်လဲ။နောက်တစ်ခုကဘာလဲဆိုတော့ဥပမာတစ်ခုပြောပြပါမယ်။ဒီနေရာမှာဆိုကြပါစို့အဝတ်ထည်ထက်နေတာထက်လိုက်ကလေးနော်ထက်လိုက်ကျွန်းနေတာကိုတွေ့ရင်ဒီမှာ theory ရရှိပြီးသားပါဒါဆိုရင်ဒါ temperature ဘယ်လောက်ဖြစ်နေလဲဥပမာဟာလာငါမှုထုရှိတဲ့နော်ဟိုမှန်ပေါ့နော်အဲ့မှန်ကကွိကောက်သွားတယ်သူမှုအကြီးပြောသွားတယ်ဒီရာတစ်ခုကိုတွေ့လိုက်ခြင်းမြင်ဒီနေရာမှာ temperature ဘယ်လောက်ရှိရဲ့လဲဆိုတာကိုသူ့ရဲ့နော်ဉာဏ်ပညာမှာရှိပြီးသားပါဒီလိုလေးတွေပျောက်ပြတ်မသွားအောင်လည်းပဲဒါသူက expertise ရဲ့နေကြီးမိစိတ်မပြောင်းမရှိဒီဟာတွေကိုမလုပ်သေးတာဖြစ်တယ်ဇန်နဝါရီလ18ရက်နေ့ညနေ6နာရီကျော်အချိန်ကမီးစတင်လောင်းခဲ့ပြီးဇန်နဝါရီလ17ရက်နေ့နံနက်5နာရီကျော်အချိန်ကတာစီငိမ့်သက်နိုင်ခဲ့ကမီးလောင်တဲ့အကြောင်းရင်းကိုတော့မသိရသေးပါဘူးရန်နာဘုံဈေးမီးလောင်မှုကြောင့်ဆိုင်ငန်းပေါင်း125ခန်းမီးလောင်ခဲ့ပြီးဆုံးရှုံးမှုတန်ဖိုး7,000ကျော်ရှိတယ်လို့မန္တလေးတိုင်းဒေသကြီးမီးသက်ဦးစီးဌာနကသိရပါဗျာကျွန်တော်နိုင်လင်းဦးပါ